Omicron Jutin Kagoye, a tipinapi, no so jemia, summer desuretting good disamapi pare. Shangonai de daji, a she bankai, taki dam you ne dre. Govisago bizabia, Omicron yoga, kagwe tinto nae dre, a tipinapi, no so mumiago. Jeje pemia lailan samuele a shea. February sato yen and nekonanaiga. Sago ya quet drinchi, lanson langua niamia, Lucy Gaya niamiare, lailan no so jemia, summer jarre luti yabare. Elo samuel yare. မြို့နယ်ကိုဗစ်19ယောဂါကာကွယ်ထိန်းချုပ်ရေးနဲ့အရေးပေါ်တုံ့ပြန်ရေးလုပ်ငန်းကော်မတီမှကြီးကြပ်မှုဖြင့်မြို့နယ်ချက်ချင်းဤအသင်းများမြို့နယ်မိသက်တပ်ဖွဲ့ဝင်များရက်ွက်အုပ်ချုပ်ရေးအဖွဲ့ဝင်များနဲ့မြို့နယ်ပြဟိတလူမှုကွန်ရီးအသင်းတို့မှဆောင်ရွက်ကြရလို့သိရပါတယ်။ကိုဗစ်19ယောဂါကာကွယ်ရေးလမ်းညွှန်ချက်များအားတိတိကျကျလိုက်နာကြရန်ပြည်သူများအားကြကြပြက်ပြက်နှိုးဆော်အသိပေးလျက်ရှိကြ
ရေးနဲ့ရောဂါဖြစ်ပွားနေမှုများကိုကာကွယ်ထိန်းချုပ်နိုင်ရန်အတွက်မြို့နယ်အတွင်းရှိသက်ဆိုင်ရာစုရက်များလိုက်ကာကွယ်ဆေးထိုးနှံခြင်းလုပ်ငန်းများကိုတာဝန်ရှိသူများကဆောင်ရွက်လျက်ရှိပြီးဖေဖော်ဝါရီလ12ရက်နေ့ညနေပိုင်းကကိုဗစ် -19 ရောဂါကာကွယ်ဆေးထိုးနှံကြရေးအတွက်ရက်ွက်အုပ်ချုပ်ရေးမှုအဖွဲ့မှတာဝန်ရှိသူများကမြို့ပေါ်ရက်ွက်များအတွင်းအသိပညာပေးနှိုးဆော်မှုများကိုဆောင်ရွက်ကြရလို့သိရပါတယ်ကာကွယ်ဆေးထိုးနှံရေးအသိပညာပေးနှိုးဆော်မှုများဆောင်ရွက်ရရင်လဲကိုဗစ် -19 ရောဂါကာကွယ်ဆေးဒုတိယအကြိမ်ထိုးနှံရန်ကြံရှိနေသူများနဲ့တစ်ကြိမ်တစ်ခါမှမထိုးနှံရသေးသူများအားအမှတ်3ရက်ကွယ်ဓမာယုံတွင်ကာကွယ်ဆေးထိုးနှံပေးသွားမှာဖြစ်ပြီးကာကွယ်ဆေးလာရောက်ထိုးနှံကြရေးအတွက်အသိပေးနှိုးဆော်ဆောင်ရွက်ကြရလို့လည်းသိရပါတယ်ရှင်ဒီသတင်းကိုတော့ Sound News စင်မင်းထိုက်တို့ကပေးပို့ထားတာပဲဖြစ်ပါတယ်ရှင်